အလုံးကရမမတို့တော်ကောင်းတို့ကိုဆင်းနေပြဂျာမာချမ်းသာရမူကြပါသည်အလောက်ခုနှစ်ရာသမီးဘောင်တို့တော်ကောင်းတို့သည်ကိုရင်းကိုပါနတ်ဌာနအိန္ဒိအိမ်ပါနတ်ဌာနညူရင်းမြပါနတ်ဌာနတို့၌ဘိမိမြအနေနဲ့မြမြတို့မှာကိစ္စပါကြောင်းကြပါသည်ရှင်ဥစဉ်မြဝေပြီမဲ့တရားကနတ်တို့မှာကြစကားများနတ်တို့မှာကြစကားများဆိုတဲ့ ဒီအကောင်းတွေနဲ့ဥစဉ်မြဝေပြီပါမယ်တရားပါခြင်းဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ကိုနမောတ္တသောချင်းရွှေရွှေချီးကိုပြောပါအောင်မြေနမောတ္တသောဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတ္တသောဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တ ဟယ်လိုကိုစင်ပြီလို့နိုင်နိုင်ပါတယ်ဥစဉ်မြဝေပြီမှာနတ်တို့မှာကြစကားများဒီနတ်တို့မှာကြစကားများခေါင်းစဉ်အနေနဲ့မြဝေပြီမဲ့တရားကိုသင်ကအီဒီယိုပါဠိတော်ကနေထုတ်ယူပြီးတော့ဆရာရှင်ကိုရောင်မြတ်ကြီးဟောကြားတော်မူတဲ့အီဒီယိုပါဠိတော်ကနေထုတ်ယူပြီးတော့နတ်တို့မှာကြစကားများဆိုတဲ့ ကောင်းစဉ်နဲ့မြဝေပြီပါမယ်နတ်တို့မှာကြစကားများဆိုတဲ့ကောင်းစဉ်မှာစကားဒီနတ်တရားမှားကြတယ်ဘလို့ချင်းမှားကြတယ်ဇင်တို့တရားဓမ္မကြီးအလုံးသောပုဂ္ဂိုလ်တရားဝိနည်းတရားဓမ္မကြီးပေါ့နော်အလုံးသောပုဂ္ဂိုလ်တရားအလုံးသောပုဂ္ဂိုလ်ကြီးကအကုန်လုံးတည်မျိုးကြီးပါပဲနိဗ္ဗာန် မရောက်မချင်းရတော့ဒီတည်ခြင်းတရားနဲ့ဘယ်သူမှလွန်မြောက်ခြင်းမဖြစ်နိုင်လွန်မြောက်လို့လည်းမရဘူးတရားဝရိုင်းတရားမဲ့ပုဂ္ဂိုလ်ရှိဆိုတော့ဥစဉ်တို့လူကောင်မှာကြတော့လေတည်ခြင်း၄မျိုးရှိပါတယ်အာယုခေနာကမ္မခေနာဥပိယခေနာဥပိစိတကမ္မနာစေတီဒါတည်ခြင်း၄ပါဘူးအာယုခေနာအတ္တတံကုန်၍ တရားကျင့်၎င်းကမ္မခေနကံကုန်၏တရားကျင့်၎င်းဥပိယခေနတယောကံယောနှစ်ခုလုံးကုန်လို့ပေါ့တရားကျင့်၎င်းဥပိစေတရကံမူနာတယောကံတည်ခြင်းတော့မရောက်သေးဘူးဒါပေမဲ့ဥပိစေတကဆိုတဲ့နိယတပြေအခိုက်အတန့်နဲ့တရားတဲ့ပုဂ္ဂိုလ်ဒီမျိုးရှိတယ်ပေါ့ အဲ့လေးမျိုးရှိတယ်မှာဦးဇင်းတို့အာယုခေနအခုခေတ်တတန်ကခုနှစ်ဆယ့်ငါးနှစ်တန်းဆိုပြီးတော့ခုခင်မှာလူ့ဘဝရဲ့တတန်ကိုခုနှစ်ဆယ့်ငါးနှစ်နဲ့လူကြီးကတွတ်ဆထားကြတယ်တချို့ဆိုရင်လည်းပဲ95ကျော်လေးလည်းရှိပါတယ်တရားပြည့်တဲ့လူလည်းရှိပါတယ်တရားကျော်သွားတဲ့လူလည်းရှိပါတယ်ဒါကအာယုခေနကိုခုနှစ်ဆယ့်ငါးနှစ်တန်းကိုပြောပြတာနော်အများစုကတော့ခုနှစ်ဆယ့်ငါးနှစ် နာတဝိုင်းမှာတည်ဆုံးကြတာပါပဲကမ္မခေနကံကုန်လို့တည်ရခြင်းဥစဉ်တို့တတ္တံကခုနှစ်ဆယ့်ငါးနှစ်တန်ဖြစ်တယ်ဒါပေမဲ့ကံကုန်လို့တည်တယ်ဆိုတာကြတော့ဘယ်လိုတော့လို့ကံကြတော့ဥစဉ်တို့တခါတခါမှဒီအတိတ်ကံပေါ့နော်မိမိတို့အတိတ်ကံကပြုလုပ်ခဲ့တဲ့အကုသို့ကံအဲပြောမယ်ဆိုရင်တော့သရဝအတ္တကိုတတ်ခဲ့တဲ့အတွက်ကိုက နောက်ဘဝမှာအသက်ရှိခြင်းမနည်းရပဲနဲ့တရားတဲ့ပုံစံမျိုးဒါအတိတ်ကံပေါ့အတိတ်ကံပါလာရင်လည်းပဲတရားတာပါပဲအတိတ်ကံအကောင်းနာလောက်ခိုင်လည်းတရားတာပါပဲအတိတ်ကံကြီးပဲလားဆိုတော့မဟုတ်ပါဘူးဒီပစ္စုပန်ကံမှာလည်းပဲကိုကမကောင်းနာလောက်တာတွေများပြီးတော့မကောင်းမှုအကုသို့တွေများပြီးတော့လည်းပဲတရားရင်လည်းပဲဒါကမ္မခေနလို့ဖြစ်ပါတယ်အဲ့နှစ်ခုအာယုခေနကမ္မခေနဥပိယခေနအတယောကံယောနှစ်ခုလုံးကုန်နေတဲ့ ဥစဉ်တို့တက်ကခုမှ95နှစ်တန်းအဲခုကြည့်လို့တဲ့ဟိုဒီဆုံးတဲ့တရားမှာ95နှစ်ပြည့်လို့ဒီဆုံးသွားတယ်ဆိုရင်သူကံကလည်းပဲဒီ95နှစ်နဲ့တရားမယ်ဆိုတော့အတိတ်ကကုသိုလ်ကံကြီးရောလက်ရှိပြစုတ်လောက်ထားတဲ့ကုသိုလ်ကံကြီးက95နှစ်အထိအကျိုးပေးတယ်ဆိုရင်ဒါအသက်95နှစ်နဲ့ဆိုတော့အသက်ရောကံရောပေါ့နော်ဒီနှစ်ခုလုံးကုန်တဲ့အတွက်
ဒီ95ဓမ္မတေချာတဲ့ပုဂ္ဂိုလ်တွေလက်ရှိပါတယ်။နောက်ဥပ္ပစေတကကံမှုနာတဲ့။ဥပ္ပစေတကကံမှုနာဆိုတာကလျှက်တဲ့ပြန်နဲ့လျှက်တဲ့ပြန်ဖြစ်ပြီးတော့တေချာတာပေါ့ဥပမာဆိုင်ငယ်တိုက်တာလို့ရင်းနေတေချာလို့နော်။အဲ့လိုမျိုးဦးစင်းတို့ဖြစ်တာပေါ့ မတည်သေးမနဲ့အချိန်ပေါ့အခုခေတ်ဆိုရင်ပုံပြီးတော့တော့များပါတယ်နော်အခုခေတ်ဆိုရင်ဥပ္ပစ္စတကကံကြီးကာတိုက်တာနဲ့ရင်တိုက်တာနဲ့အခုလက်နက်ပီးတွေလည်းပါလာတယ်နော်လက်နက်ပီးတွေလည်းအများကြီးပဲလူငယ်လူရွယ်တွေတေချာတာလည်းရှိပါတယ်နော်ဒါကပါတော့ဥပ္ပစ္စတကကံမှုနာတွေလည်းအများကြီးရှိပါတယ်ပါတာပဲနော်အဲ့တော့ ဥစ္စနုတ္တကာရကမကြီးလူပေါင်းလူတတ္တမအတ္တကုံလူတရားရာယကံကုံလူတရားရာယတယောကံယောကုံလူတရားရာယဟောဥပ္ပစီတကဆိုတဲ့တရားတစ်ပြားခိုက်တမ်းမှာတရားရာယအဲ့လိုမျိုးဥစ္စနုတ္တကာရကမကြီးတည်ခြင်းလေးမျိုးရှိပါတယ်ဒါကဥစ္စနုဖြောင်းနိုင်ပြီနဲ့ပြတာပေါ့နော်ဖြောင်းတတိုင်းဖြောင်းနိုင်တတိုင်းကိုထုံလိုက်တယ် ยาวหน่อยมามีซากုံเนี่ยอธิบ่เนาะมีซากုံเนี่ยที่เนี่ยได้เลยซึ่งถ้าตะตั้นกုံเนี่ยมีซากုံตะเกลุมีซาท้วมพี่แล้วตะเกลุสีกုံท้วยหินถ้าสีกုံท้วยสีกုံลุตีได้ซึ่งกันกုံลุตีได้ပြောတာบ่เนาะเนาะมีซาอ๋อสีอ๋อ2กုံลุกုံท้วยเลยซึ่งเอ้อล่ะจ้ะเราอุซินุอุปยะอุปยะเคนะบ่มีซาอ๋อสีอ๋อกုံลุกုံแน่ตั่วบ่เนาะ ဒီစီနဲ့နှစ်ခုတွဲမှာဇာနဲ့ဒီမီးအယောင်ကဖြစ်လာသလိုပဲမိသာကုံရင်ကံကုံနဲ့စီကုံရင်အဲမိသာကုံရင်တတ္တန်းကုံနဲ့ကံကုံရင်စီကုံနဲ့ဆိုတဲ့သဘောပေါ့မိသာရောစီရောနှစ်ခုလုံးကုံသွားမယ်ဆိုရင်အဲနှစ်ခုလုံးတတ္တန်ရောကံရောကုံသွားတယ်အဲ့ဒါမှမဟုတ်ပဲဒီစီမီကုတ်ကိုထွန်းထားတဲ့အချိန်မှာဂျာထဲမှာလေးပြင်းတစ်ချက်တိုက်လို့ အမီးသာငိမ့်သွားမယ်ဆိုရင်အဲ့ဒါကဥပယက်ခေနာတဲ့တရားတစ်ပြက်ဖြတ်ခနဲ့ကြောင့်ဒီမီးကငိမ့်ရတယ်လို့ဦးဇင်းတို့လူတွေကဘွားတွေမှာလည်းပဲတရားတစ်ပြက်ဖြတ်ခနဲ့တည်သွားတဲ့သဘောမျိုးပါဒါတည်ခြင်းလေးပါကိုဥပမာပေးထားတာပေါ့နော်ဦးဇင်းတို့ဖြစ်တယ်မှာလည်းဒီခြင်းလေးပါဥပမာပေးထားလို့အဲ့တော့ဦးဇင်းတို့လူပေါင်းမှာလည်းပဲဒီလိုတရားတာပါပဲနတ်တွေမှာလည်းပဲ တရားတာပါပဲဟိုနောက်အထက်ထပ်ဗြဟ္မာဗြဟ္မာဘုံကြီးလည်းတရားတာနောက်ပြီးအာဟုရအတ္တပအာဂဏိတာတုဒ္ဒတာတုဒ္ဒတိဆိုတဲ့ဟိုးထိတ်ဆုံးဗြဟ္မာကြီးဒီဟိုဘက်ကြော်သွားတော့မှာနာဂံပုဂ္ဂိုလ်နာဂံပုဂ္ဂိုလ်တွေကလူပြူကိုပြန်မလာတော့အထက်ထပ်ဘုံကြီးတက်ပြီးတော့အဲပြိဋိဘံဆန္ဒပဲဒါပေမဲ့တဆင့်တဆင့်ပေါ့လေဟိုဘုံစင်ဆန္ဒနေနဲ့ဘုံစင်ဆန္ဒနေနဲ့ပြိဋိဘံပြုတ
ဒီကဏ္ဍကြီးညှို့နှံသွားတယ်တဲ့အဲဝဆာရီကညှို့ညူလာညှို့မိန်လာတယ်ဟာဝဋ္ဌာဏီကိလေသာတိဝဆာရီနဲ့ညှို့လာမယ်နောက်ကိစ္စေတိရာမောက္ခံတိကိစ္စေတဲ့ဒီလက်ကတိကြပေါ့
Lagi jama lebe, tiada curi dia mau sedih nanti, mau sedih, tua lade. Oh, jangan jaga curi tua terlebih orang, no? Nada nada mili dia, jangan jaga curi tua yang dia, acara untuk uzun untuk karang malah dia barai. Nada hari curi mata nada mili curi mata uzurah, mudiran nada nada mili beroma curi mata dia. Kalau curi tua video le, nada nada mili dia di semua, nama dia ni apa? Ayo. Kisi tira mau sandi, kaya doa niya okamadi, kaya kana ku ma doa niya, ku kana seni lebe pahpian lare, ku yang kuwari lebe pahpian lare, pahmanai, ku yang kuwari mau do, ku yang kuwa tau tau piang nyo, masiro, no? Kuna ka bawa wotani, kile dan niya dua wesa, tu weda wesa dia, tu ye, nadi ye teko idi bane lulu niya, wesa dia tau piang ne, tu. Tiro mesin, nada dia tiro mesin, nada mili dia tiro mesin. Wajar dia nyuna lah, ya biola. Cuma dah aku jadi kaji, topan ini ok mati. Di ku kana ku ma lewe, nanti ya ku yang ku topar eh ku singwari si de. Eh hari lewe, ku pahpian lah ribo, no, ku puma mau do, tu ku piom mesin. Yang nol yang dap yang pion ni, ama pion pion ni mainwa le, dah muda cah yang wa le mili si apa, no. Nampak nampak nama ngaga. Tegi dewa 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 dani nabi ramadi. Tegi dewa mimi ni ya bumi memang nabi ramadi. Mami malu orang ura. Tu ni le di nabi mana tu mampir orang. Alim juga tuar. No, ayo. Nada nada mili tiga ni mah bahari pihat le sura. Ujino kau mah panen panen nyume. Wajari le yang nyume. Lagi di jauh sura cianya lembe cuitur lame, nabi akan aku kuyang kuyang lembe kuyang kuari lembe pahpian lame, kunire pombai mama lembe, piahu mukangno aku tinggi ningu kiri pelare sura sedi pelare, alimu pelare itu ni biar nadaria minwara bo, ha, u di nada mi, nada ciro me, dijare, dah usinu u duri lu sura Tiba kan, tahun dah macam tiu ni. Tiada soalan dah macam usinu siung yau lo, hodam mana? Siung yau mah tiada lagi. Dacu oksigen biasa ni, alamu tiga ni, memori ni dah cini. Alu sen dah tiro mesu alu dah tiri. Alu cini mah betiada. Cara macam usinu kunaga usinu ada ubi surga kan ni, alamu kayang kan ni, matu si maga alamu siu, no? Alu ubi surga kan ni mah usinu si mala si de, alih maga. Lu pemain soalnya di ngaca, tengah di ku, kemudian nanti di kani, nama ngaca, ya mana nanti ya nada cuy apa? Kalau mew, nada cuy ramai nada nada migo, biar nada dia mienya, mienya kajar. Eh, madinya di nada dia, karena di kani nada aku, iu dua biru, tadi biru apa? Mau nada, tadi mana, tengah nada cuy ramai, pogo. Orang nada mili dia, nada jiru mana nada mili pih dia, dah jauh. Tapi kalau di nafsi ani biru, tuah mesuhin, uzino itu apa tu kering kisah, tu kering kan nawa, tulada laban laba, tulada laban laba itu apa tu bateri itu bawa. Itu apa tu kering kisah, nama dia marahano, nada maju dia nada nada mili marah bo, nada jiru mana nada nada mili. Ido po tu kedai kesa. Ido inabi ma po achen nada bo no. Ido inabi ma tu kedai kau hendak pembawa aku kesa tua bah. Di nada nada mi ma nabi ma lewe usinu dekagamari. Turut kau hendak tu kedai pembawa sura sile sura macam no. Aduh tua bido palowa male no. Tu kedai ingat nama tu leda laban. Dapa, tu kedeng kandawa, tu kedeng tajau biru, tu kedeng kau ne pembawa tu, kau ne tu kiri bawa tu, kandawa tajau biru, tu lada laba, kau ne lada apa aku, lapa jauh juro, dan nama ni, bano, tu lada laba, lapa itu awa, tu bade di da bawa, kau ne lada apa aku lewe, tu lada laba, lapa itu awa, kau ne lada apa aku, lapa itu awa jauh juro, tu bade di da. Bahwa kau suah tidak aw, kau
kong zwa di dan ao, di mien ao, bilo ba so bilo. Pit ba so bilo uzinu. Nada maju dan nada nanti ya mara. Ayo, nama dia mara ga ido po tukrin kisa. Kau ne pungu tua ba. Tukrin kena wa, tulada la pan la ba. Kau ne pungu wa jau tu bizu yin, kau ne la la ba di gu, ya au yu ba. Tulada la ban la ba ida wa to ba de ti ta, pa wa. Kau ne la la ba di ya pi bi do. Kau zwa di dan au, ta ba so bi do. Madire nada nada miriga, tiga ni pse pse nada juga ni pse nada nada mirigo majara. Ayo, ido tu kering boke sah. Kau ne pembawa ku tua bah suro, teh pembawa pinai melay, senaji senaji bo no. Pasang le suro usunu dekat kami ni, nadi dan ni naga, jamali pesi dahu, kerana twist ya bo no. Tegaran ido bo tu kering kesah sura, Kau ne bunga utawa sura maranga, nabi ani kau ne bunga sura tukri bunga uzinu ye lubi bahaya, no lubang lubang mana, no lubang lubang mana uzinu dekara kemari senaja, mihai be tadana piure ni di dia outer da wipatna ni di, thalai ni be yalu yang tuanai ne ni hari dia sekani mihai si de dia sabili le mihai pasi luja le dia parami le mihai upi zoa kua lila si bubi wa parami musi อยู่รู้จักได้นี่บ่เนาะไอ้เหรออีดอพอตุกระเร็งกิสะก้าวเนี่ยพงศ์ตัวว่าสุราณตาณบีเยก้าวเนี่ยพงศ์สุราอุเซนุเยลูบีลูบงผิดไปเลยเนาะอะมะติเนาะตุกระเร็งกันนะว่าตุลัตตะลาภะลาภะก้าวเนี่ยพงศ์ตัวยอกปี้ไปแล้วเด้ตุลัตตะลาภะลาภะก้าวเนี่ยลัตตาภะกูเลยเว้ชอกอยู่บ่ ကောင်းတဲ့လက်လာပါဘူးဥစဉ်တို့နှက်ပြီမှမာရန်ချတယ်လူပြည်ကကောင်းတဲ့ပုံပဲတဲ့ကောင်းတဲ့ပုံကိုတွားအဲကောင်းတဲ့ပုံမှာကောင်းတဲ့လက်လာပါကိုယူခဲ့ပါဆိုတော့ဥစဉ်တို့တက္ကရာကမာရီကောင်းတဲ့လက်လာပါပါရင်ဖြစ်မလဲသင်္သာဘုနော်ကောင်းတဲ့လက်လာပါဆိုတာကဥစဉ်တို့တက္ကရာကမာရီမြဲတယ်အုပ်ရင်နောက်ဆုံးတရားတိန်ဃာနီမှာမြဲတယ်ရွရွနေတဲ့ တထာဆိုတဲ့တရာတရားကိုပြောတာနော်ယုံကြည်မှုတရာတရားရှိမှသာလျှင်ဥစဉ်တို့ဖျားတရားတန်ခါဆိုတဲ့ဇေနနာ၃ပါးရောမိမိရဲ့ကံကံကြီးကျိုးကိုယုံကြည်မှုဆိုတဲ့ဒီတရာတရားရှိမှသာလျှင်ဒါနမှုသီလမှုဘာဝနာမှုလည်းပြုနိုင်မယ်နောက်ပြီးတော့ပါရမီ၁၀ပါးကိုလည်းပဲဒီယုံကြည်မှုတရာတရားရှိမှသာလျှင်ပါရမီ၁၀ပါးကိုလည်းပဲဥစဉ်ဖြည့်ဆည်းနိုင်ပါအဲ့လိုဖြည့်ဆည်းနိုင်မှဖြစ်တဲ့အတွက် ดุกระเด็งกันดาวะตุลัตตะลาภันสุรากะก้าวเนี่ยบ่งบัวบาริสิโรตระเตียสุราอีสิไอ้ตระเตียกูกูก็ย่าอยู่ตระเตียสุรากะโหหลุไรหลุไรตามันพุทธเซนปกปู่ไรงาติเมยได้ไม่สิกูเมยได้จองแน่นี่อริยะปกปู่นี่เวดิตระเตียกูขันเมยอ๋อติเมยอ๋อตรุก้าวซงย่าจาเลยไอ้တော့นมัสนี่กะลุปีมา ก้าวเนี่ยบ่งสู่ได้ลุบ่งยောက်ไปตัวเองตระเตียชี้อ๋องลุบบาตระเตียเนี่ยผิดได้ลุอย่าอ๋องลุบบาสุบิรมาจาละนัมเบอร์ 2 ကောင်းတဲ့လက်လာပါးတွေရပြီဆိုပြီးတုပ္ပတ္တိတော်တဲ့အဲ့ဒီရတဲ့အရာကိုလည်းပဲတုပ္ပတ္တိတော်ကောင်းဆုံးဖြစ်အောင်တိဋ္ဌိဆိုတည်တန်းအောင်ကောင်းဆုံးတည်တည်တန်းတန်းဖြစ်အောင်ဘဝဖြစ်စီလို့အဲ့တော့ရတဲ့ဥစဉ်တို့တရားကမာဒီတရားတရားဆိုတာကအခုကြီးညူပြီးကြီးညူမယ်နောက်တော့ကျရင်ကြီးညူခြင်းမှကြီးညူမယ်ဒါတဘာဝပဲလေအဲ့ဒါကိုတည်တန်းအောင်လုပ်ပါဆိုတော့ခုနက ပရမအောင်ဆုံးကဥစဉ်တို့တရားကမာဒီလူမဲ့တတ်မယ်တရားအထုတ်မယ်ထားပါတော့တရားအထုတ်တယ်ဆိုတာလည်းပဲကိုယ်ရဲ့တရားတရားယုံကြည်မှုရှိမှတရားအထုတ်ဖြစ်တာပါနော်ဝိပဿနာပြည့်ပြည့်ဘာဝနာဝိပဿနာပြည့်ပြည့်ဘာဝနာပဲပြည့်ပြည့်အတ္တမထပဲပြည့်ပြည့်အဒါနပဲပြည့်ပြည့်သီလပဲစောင့်တည်တော်ဒီမေတ္တာပဲပွားများပွားများဥစဉ်တို့ဒီကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့အရာမှန်တယ်များကတရားတရားမရှိရင်
ပဲဇူးမမလို့ကြောက်လောက်ချင်စိတ်လည်းဇူးမမရှိဘူးတရားတရားလေးရှိမှသာလျှင်ကိုလောက်တဲ့ဒီကုသိုလ်တွေကပို့ပြီးတော့ဟိုယုံကြည်မှုအားကောင်းတဲ့အတွက်ပို့ပြီးတော့အကျိုးရလာကလည်းမြင်မြန်ဆန်ဆန်နဲ့ရပြီးတော့ပါရမီမျိုးစိတ်တွေပို့ပြီးတော့ထပ်တန်ပါတယ်အဲ့တော့ဒီနောက်ဆုံးနှစ်သားတွေနှစ်သမီးတွေမှာတဲ့နောက်ဆုံးတစ်ခေါက်ကသူလက်တာလာပါလက်ဘေးတဝါတော့ပါတိတ်တီတော့ပါဝါ ไอ้ตระเดียกูเว้ยไข่เมียเอาพี่ลูกบาสุบิรมาจ้าเลยเนาะไอ้တော့อุซินุตะกะระกะมาดิณมัตติณัตติณัปปิยะณัตตะณัตตมีนี่มาจ้าดากะตรุสีกาตุกรีบုံสุดาอุซินุเนี่ยลุบုံกูเปาะบาเลยลุบုံมาบาดิย่างอยู่มาเลยสรเอาจงจิมุตระเดียกูณมัตเนี่ยนี่เนี่ยย่างอยู่บาไอ้จงจิมุตระเดียกูอยู่บาฉะลงมาสรไอ้จงจิมุตระเดียกูเว้ยกางๆหม่อมๆตีๆตั้นๆ เนาะกาวลงติดตันลงဖြစ်အောင်ရအောင်လုပ်ပါဆိုပြီးတော့ဒီစကားသုံးဖို့မယ်မှာကြားတယ်เนาะဘာကြောင့်ဒီလိုမှာကြားတယ်ဆိုတော့လူပေါင်းဆိုတာကရာခဲ့တယ်ဦးဇင်းတို့နခတိကတုတ်ကလေးဦးဇင်းတနေ့ကဦးဇင်းမျှဝေပြီးပါပြီလက်သေးဘဝမြေကြီးနဲ့ဒီပထဝီဘဝလက်သေးဘဝမြေမုံမြေမုံနေနဲ့ပထဝီဘဝဒီမြေကြီးဘဝမြေမုံနေကဖရာများတယ်ဆိုတော့ဖြားရှင်ရမေးတာပေါ့မိတ်တာပေါ့ အဲ့မှာလက်ညီကြီးဘဝမြေမောင်များတယ်လက်သေးတဲ့ဘဝမြေမုံတွေကနည်းပါတယ်ဆိုပြီးကြောက်တယ်ဒါကလူပေါင်းရောက်တဲ့ပုံကိုဒီမှာအလုံးအင်မတန်မှနည်းပါတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပေါ့နော်လူပေါင်းလည်းရောက်တာနည်းတယ်အဲ့ကြောင့်လို့သူကြီးဘုံလို့ခေါ်တယ်လူပေါင်းကြောင့်ပြီးတော့တရားတရားရှိဖို့ရှိတဲ့ပုံကိုဆိုတာလည်းမရှိပါဘူးနော်တရားတရားနည်းတဲ့ပုံကိုညာစုရှိပါတယ်အဲ့တော့တရားတရားနည်းပြည့်စ
ပြီးတော့ဒီဘွားကဟိုနတ်သားနတ်သမီးတွေကမာကြတဲ့စကားသုံးခုဖြစ်ပါတယ်အဲ့တော့ဦးဇင်းတို့တခါတခါမှဒီဘွားကဟိုနတ်သားနတ်သမီးတွေမာကြတဲ့စကားများပေါ့နော်နတ်တို့မာကြစကားများဆိုတဲ့အားကဦးဇင်းတို့စကားများဆိုတာဦးဇင်း၃ခုမို့လို့ဦးဇင်းက၃ခုဆိုလို့ပြီးတော့ ကောင်းစင်မတက်ဖက်နဲ့ရိုးရိုးပဲနတ်တို့မှာကြစကားများဆိုတယ်ပဲတရားလေးကောင်းစင်ကိုတက်ပြီးထားတယ်အဲ့တော့နတ်တို့မှာကြစကားများမှာ၃ခုရှိပါတယ်နံပါတ်၁ကဒီဘဝမှာစုတည်ရင်းလူပြီကိုရအောင်ယူပါလူဘဝကိုရအောင်ယူပါအဲ့ဒီလူဘဝရလာရင်လည်းပဲဦးဇင်းတို့ဘုရားရှင်ရဲ့သာသနာတော်ကိုယုံကြည်တဲ့ပေါ့နော်ဦးဇင်းတို့ဘုရားသာသနာတော်ကိုယုံကြည်တဲ့သရတရားကိုရအောင်ယူပါအဲ့ဒီသရတရားရပြီးသွားပြီဆိုရင
ဒီကုသိုလ်ရတဲ့အရာတွေပေါ့နော်ကုသိုလ်ကံမှုဝိယဝိဇ္ဇကုသိုလ်ကံမှုတွေဘယ်ရာတွေပဲပြုလုပ်ပြီးလို့ဦးဇင်းတို့တခါကမှဒီကသစ္စာရဏသရာတရားပါပါလေးနဲ့ပြုလုပ်မယ်ဆိုရင်မိမိတို့ရဲ့ပြုလုပ်တဲ့ကုသိုလ်ကံမှုက
เนเนลีผิดไปญาเลยแล้วเนเนลีผิดไปญาตอนเลยเวอจุเตยะก็ญาตอนยาสิနိုင်เนี่ยไอ้တော့ဦးဇင်းကမိမိတို့ယုံကြည်ချက်ရှိတဲ့တရားတရားနဲ့ပတ်သက်ပြီးတော့ဟိုအမိုက်ပုံးတွေကပေါ့เนาะဒီအမိုက်ချဲရနေပြီးတော့ကုသိုလ်တွေရသွားတယ်တရားကလေးတွေရှိပါတယ်အမိုက်လေးတဲ့ပုဂ္ဂိုလ်မှာစိတ်ကြည်လင်နေတဲ့နတ်တွေလည်းချက်တယ်ရုပ်ဆင်းလည်းလှတယ် เดี๋ยวมาไม่เล่นได้ปกปู่เลยป่ะเนาะทีแรกคํามาแล้วเป็นนับพี่ยาเลยอจุรีเลยยาไอ้หลูยาออกอ่ะกูอุซินดีนับอนาคตาวนตมาล่ะเนี่ยนาคตาวนจำมาล่ะเนี่ยอุซินโนสัลลันนี่ตะคู่ป่ะไอ้สัลลันนี่น่ะอุซินญาไว้ไปมาป่ะเนาะเอิ่มตะคาก็อุซินตีโหจ้นยะคู่ตีเรลังกานายมา ยันတော်တပါးเนี่ยအမတ်ကြီးအမတ်ကြီးရဲ့သားတွေဟိုအလှပြိုင်ကြတာပေါ့เนาะယန်းတော်ရဲ့ယန်းတော်တပါးเนี่ยအမတ်ကြီးရဲ့သားအမတ်ကြီးအမတ်ကြီးတယောက်ရဲ့သားเนี่ยအလှပြိုင်ကြတယ်အလှပြိုင်ကြတော့ယန်းတော်ကအဦးဇင်းတို့ပြောမယ်ဆိုရင်ဟိုအလှပြင်စရာဆိုလို့ဦးဇင်းတို့ဂရုံတုံးအဲဆံမုတ်ဆိတ်ရေးပြီးတော့သင်္ကန်းတက်တက် ရရဝစင်ပြီးတော့အင်းဒီစီစီနဲ့နေုံပဲရှိတယ်ဒါမဲ့အမတ်ကြီးရဲ့သားကြတော့အလှပါဆုံးဝစားတွေဝက်တင်းပြီးဟိုတကယ်အကောင်းပြီးညှုံးပြီးဆိုတဲ့အရာတွေဝက်ဟိုမျက်နှာမှာလဲပဲမိကဆပင်မျိုးမျိုးလိမ့်ချဲပြီးတော့မှလှပြိုင်တာပေါ့အဲ့လိုလှပြိုင်တဲ့ခါမှာဘယ်သူကလှတာလဲအမျိုးသူမျိုးသားတွေကအကုန်လုံး သိရှင်နေကြတာပေါ့เนาะသိရှင်နေကြတော့အဲ့လိုမျိုးညင်းကုန်ဖြစ်တယ်အဲဘုရားလှတယ်ဟိုကယန်းတော်ကလှတယ်အဲဒါမှမကြီးအမကြီးသားလှတယ်ဆိုပြီးညင်းကုန်ဖြစ်နေတဲ့အချိန်အဲ့ဒီမှာအလှပြိုင်တာကခုချိန်နေရှိပါတယ်မဟာစီရီဆိုတာဒီပြည်ကငါနိုင်ငံတော့เนาะမဟာစီရီမဟာစီရီကိုအကုန်လုံးစုဝေးစီပြီးတော့မဟာစီရီပေါ်မှာပြန်ကြတယ်အဲ့လိုပြန်ကြတော့အမကြီးသား မဟာစီရီရဲ့အနောက်ဘက်ကဝင်နေခုနကရဟန်းတော်တပါးဟာမဟာစီရီရဲ့အရှိဘက်ကဝင်နေပြီးတော့သူတို့ရဲ့အလှကိုပြန်ကြတယ်အဲ့လိုအလှပြန်ကြတဲ့ခါမှာဦးဇင်းတို့ဘယ်သူနိုင်သွားတယ်လဲเนาะအဲ့ဒီဦးဇင်းတို့ကြည့်မယ်ဆိုရင်ဒီအမတ်ရဲ့သားကတော့အပေါ်ယံပြင်ဆင်မှုတွေတော့ရှိတယ်အတွင်ပိုင်းတန်ဆာဖြစ်တဲ့သီလသမာဓိပညာဆိုတဲ့တန်ဆာတွေသူ့မှာနည်းနည်းမှမရှိဘူးအဲ့တော့ ဒီရဟန်းတော်ကြတော့ဘယ်သူတော်ဆိုတော့ဦးဇင်းတို့နာဂံပုဂ္ဂိုလ်တည်တယ်အဘယမထေပေါ့ဦးဇင်းတို့ဒီလိုကြောမှာအတိတ်မှာဖြစ်ခဲ့တာနာဂံနာဂံရဟန္တာနာဂံပုဂ္ဂိုလ်ဖြစ်တဲ့အဘယမထေဖြစ်နေအာတဲ့အဘယမထေလောင်းလျာဖြစ်နေတယ်ဒီအဘယမထေလောင်းလျာမှာသီလသမာဓိပညာလည်းပြည့်စုံတဲ့အင်ဒီတွေလည်းပြည့်စုံတယ်ပြီးတော့ကောင်းလုံးကြည့်ရှုလိုက်မယ်ဆိုရင်အလွန်တတ်ပဲကြီးညူလာတဲ့ပု
Alu nanya doro. Yang doga tua biru, kena siung doa de emak ya tahu tua biru pura bo. Ngaku roji lele emak digo jongne duga nganemnya semya yare lupa. Ailu ngu pura di emak dah semu kompi doa. Abya mati ka, ada ibu aga. Jangan daku ma, demnya si lele siang uji pede. ไอ้จำเนี่ยที่เลเรยังอุยอยู่อะคืออาบยามาทีพี่ลาเรมนะจำเนี่ยที่เลเรยังอุยอะอาบยามาทีพี่ลาไอ้จำเนี่ยที่เลเรวิโรยังอุยอะนะคะนั่นก็มาดาลีพี่เดโอ้เมนดาบ่เนาะคุณก็ทราบใจเนี่ยเมนดาบ่ไม่จงใครเนี่ยไอ้ลูกไม่จงใครเนาะคืออ้ายไม่จงอะไรคุณดูเจ้าอะคือมาดาลาพี่เดยังอุยอะรอนาการปกุพี่บีโรอะคือ อาบยามาทีสุราลาบเสด็จบ่เนาะไอ้ดอกทีนี้กูเสียใจเนี่ยข้ามาทีนี้ที่เลเรปุ๊กว่ากูตาตัวเลยไอ้ลุงอยู่ตาละดอกวันนี้เราจะกันกันมาดิทีนี้ที่เลเรทีนี้ที่เจ้าเนี่ยสุราเลยเว้ยเขาเนี่ยกูถูกป่ะเว้ย
yang jemu สิรณาตระเตียพาเมซื้อยินขาวเนี่ยอจุเตียรี่ยาสิบาเดตะเมญเล่เดกุตุกาเลยเวอ๋อบ่ามาหมอบ่ามูบากุตุมาอจุไม่ทุหลอกบ่าวมูซื้อไปแล้วมาด้วยบาเนี่ยเอมาตะเมญเล่เดซื้อว่าเลยเวโกเสยตุเสยโยเผ่จีเล่เนี่ยณัตโตเลซาหลอมบวาฉิกเข็นจิญูพวยกองกုံบ้องเมษิญณัตปิยอกท่องดอกจุงงาอินโหซื้อเนี่ยตะเมญเล่จุงงาบาสิบาเนาะ ကိုယ်စိတ်သူစိတ်ရုပ်ဖိတ်ကြည်လင်းနဲ့တို့လေးစားလွန်ပွားချစ်ခင်ကျင်ညူဖွဲ့ကောင်းကုံပေါင်းမျက်ရှင်နှက်ပြောက်ထွန်းတောက်ကျွန်းငါးရင်ဆိုပြီးတော့ဒီတမြက်လက်ကျွန်းငါးပါးရှိပါတယ်အဲ့တော့ဒီငါးပါးကိုလည်းပဲဦးဇင်းတို့တက္ကရာမတွေကဟိုနဲတယ်လို့သွားပြီးတော့တမြက်တိလက်ရတဲ့အကျိုးကဘာမှမဟုတ်လောက်ကိုထင်းနေပါနဲ့အခုဒီဇလန်းလေးပေါ့နော်တီယိုဇာတီယိုဇလန်းလေးကိုကြည့်မယ်ဆိုရင
ยอยเส้นรูปกาลเล่นหน้าเนี่ยอัตวินเสยตีละธรรมารีเล่นพิจารณาด้วยนายนัวบาลเมนาลียาจารอตีละธรรมารีอาเนวีรอยอยเป็นยอยเส้นนอหลาดที่บอกว่ารีพระเจ้าดิลุพิลลาดเลยสิโรคนั่งกับโยเดทำไมสิเลียร์เดอจูทำไมโอ้ไม่จงวารีอจูจังเมนาลียาไม่ได้พิบีโรทำไมสิเลียร์เดอาเบียมัทยาทำไมสิเลียร์เดอจูจังเสยดีจีเล่นหน้าบังคับผู้พิลลาด ถ้าก็ทำเนี่ยเลี้ยงเด็กจูเลี้ยงบ่เนาะอุจุนุตการกามารีอารมณ์เนี่ยตีบาร์เนี่ยมีเรื่องดามเนี่ยนักเกดเดย์มั้งเช่นนักเกดเดย์มีเรื่องดามเนี่ยเช่นนักเกดเดย์อะไรที่รู้ว่าเป็นเนาะเช่นนักเกดเดย์ก็ทำเนี่ยที่เลี้ยงเลี้ยงยังมีเรื่องดามเมงก์ก็ไม่จงเนี่ยกูยังไอ้รอนักเกดเดย์เราเนี่ยเป็นเด็กอุจิยาบ่อุจิยาทำเนี่ยที่เลี้ยงบีรอกูยังกูเงาเงาบีรอ ไม่จงใครนะวะไม่จงใครนะกูยังเงาเงาอุดสบสบเนี่ยไม่จงไม่จงบีบตัวเปลี่ยนเปลี่ยนเด็กขามาสุดดาวน์นะวะที่เขามุ่งจะตัวก็ประตูตัวมีเดียบอกเปลี่ยนหน้าเลยประตูมันไม่พินัยมาดีบ่เนาะมีก็มีเดียเนี่ยมาตัวนั้นไม่เจ็บเนาะตัวมีเดียเปลี่ยนหน้าเลยประตูมันไม่พินัยมาดีทุกอย่างสุดดาวน์สุดดาวน์มุ่งพิวเกะแต่มีเรื่องนั้นเนี่ยพิวเกะละเอาน่ากู นักเก็ตเองเราเนี่ยพี่เดียร์ยังฮะเต็มมีเดียร์จะต้องเอาไม่ดีจะมีสิ่งเลี้ยงอะไรกูตัวจะจะนึกว่าพี่สุพี่นายว่าที่ถูกเบียดขาพี่ยังมีว่าสุดดาวเนี่ยไอ้ลูกสุดดาวเนี่ยด้วยอะกูไม่เรียนนามพี่เลยเด็กขามาไม่เรียนนามเมียไอ้ที่อยู่จนจะจงล้อนักก้าวจะโนดีไอ้นี่ยาบ้านเนี่ยโค้งลายบีรอไม่ก็มองจะต้องเอาไม่ได้เบียร์ยามาไม่พี่นายนุทับดีจ้าเลยเนาะไอ้ทับดีเลยมั้งชูนักเก็ตเองดี ทำไมสิเลี้ยอะไรกูดูกามูเนี่ยเช่นนักเดินพี่ลาเร่ที่ยานโดเชียวโดนั่งมีเรื่องนั้นเองอ่ะตัวมีเรื่องมีคนมาทำเนี่ยก็เนาะเช่นนักเดินพี่จานายเนี่ยแต่ก็ทำไมสิเลี้ยอะไรปกูเนี่ยไม่เจ้าเนี่ยปกูเนี่ยกูดูเลยบ่เนาะแต่กูยังจีมุทราเดียสิบวันที่กับว่าเว้กูเล่าใจกูดูกันดีดีจีจียังจีมุทราเดียสิเมื่อสุยเอ้กูจะรู้จักการกามารี ก้องยูสุดละก็แล้วแค่เด็กกูดูกามัวเนบีเมยองจิมุตราเดียอาจิเจตัวก้องยูว่าสามเดือนลงมาไม่หายไปเลยไอ้ตัวอุจุนุตการกามารีนั่นดูมาจ้าจะทำยังไงก็ตุกรีพงวากูอยากกูยาสินีว่าเลยยาสินีตุกรีพงวามาเลยเวยองจิมุตราเดียกูเลยเวมีมีดูไปเส้นเนี่ยองจูดาบะ ยาสีไปสามีเดียที่ตราเดียกูเลยเวยองจิมุตราเดียกูเลยเวอันนี้ดีแต่เอาชูซาอาทบาดูอุจินินะได้ด้วยอุจินยาวีเดนัดดูมาจากสกามยาสูเดียอีที่ว่าบาลีโดนลาเดียรักกูอิมาเวสงดาบามีโนอารมณ์ตะการกามมองดูดวงกันกูเชื่อเนี่ยจ้ามาเชื่อในเรื่องกูจะว่าดี ตาดายาตาดารีออกันตาดายาพยายามดังเอาสุดาจรนามยาตุมารุเนกังไงจูโกยงจีจินดิวโตตาดายาพิเศษออกันกามอกาบอกาเดทโอกาเวโซกาดิวโตออกาลีพยาดันรามาตาดารีกังโซมาดีกูมีเอาหนังยาวาดีกังเดรี